Dan mau sih mah, sih tahu view me. Nisa sani ka ati, sezi, kana sani si tong ni. iPhone 7 Plus, lo ngah sedo gua kasa nanya, kau ye yang apa? Kan lu sini gua, noyen balang mai cepi video. Kebien sana dan gua petuk petuk nyama. Cenya gua lagi balik. Ke, dan gua masih nyaki di kasa cica mana? ဟောင်ကောလေးဆယ်ခုနှစ်ခုနှစ်ဇူလိုင်လ19ရက်တုန်းကမတမာသူရဲ့လက်ချက်ကြောင့်လွတ်လပ်ရေးဖခင်ကြီးဘိုချိုအောင်ဆန်းအပါဝင်အာဇာနီခေါင်းဆောင်ကြီးကိုရောက်သွေးမြေကြားခဲ့ရတာဟာအခုဆိုရင်နှစ်ပေါင်း80ပြည့်မြောက်ခဲ့ပါပြီ။မြောက်ကလာပါမြို့နယ်မှာပထမဆုံးအကြိမ်ကျင်းပခွင့်ရတဲ့မြို့နယ်လုံးဆိုင်ရာအာဇာနီနေ့ခမ်းနားကိုတော့မြောက်ကလာပါကန်တာယာပန်းချံကဘိုချိုမြင်းစီရုပ်ထုရှ
အာဇာနီနဲ့ခန္ဓာကိုတက်လို့တုံးချိန်တိုင်တိုင်ဖန်စီချိန်သိမ်းခံခဲ့ရဘူးတဲ့ကိုတင်ထွက်ပိုင်ကတော့ဒီလိုနေမျိုးမှာဌာနဆိုင်ရာအဖွဲ့အစည်းတွေနဲ့ပူးပေါင်းလှုပ်ဆောင်နိုင်တာဟာသူတို့မျိုးနယ်အတွက်ဂုဏ်ယူစရာဖြစ်တယ်လို့ဆိုပါတယ်ဒီလိုမျိုးမှာဌာနဆိုင်ရာကဒီလိုကျွန်တော်တို့ပူးပေါင်းပြီးတော့လုပ်တယ်ဆိုတဲ့ဟာမျိုးကကျွန်တော်တို့အတွက်ကျွန်တော်မျိုးနယ်အတွက်ဂုဏ်ယူစရာတစ်ခုဖြစ်တယ်နောက်တစ်ခုကကျွန်တော်တို့ဒီချဆုံးသွားတဲ့ခေါင်းဆောင်ကိုဦးဟာကျွန်တော်တို့နိုင်ငံရဲ့လွတ်လပ်ရေးအတွက်တစ်ထောက်တည်းရာနေပြီးတော့နောက်ဆုံးတဲတမွေအုပ်တစ်ချက်အနေနဲ့သူတို့ရဲ့သွေးမြေအနေနဲ့စူးစမ်းခဲ့တာဖြစ်တယ်အဲ့တော့သူတို့ရဲ့ဒီနိုင်ငံတော်ဇာပနအခမ်းအနားကိုကျွန်တော်တို့ကျင်းပခွင့်ရတယ်ကျမနိုင်အောင်လဲစူးစမ်းကြတဲ့အတွက်ကျွန်တော်တို့ဝမ်းသာပီတိဖြစ်ပြီးတယ်နောက်တစ်ခုကနောက်နှစ်တွေနှစ်တွေမှာလဲကျွန်တော်တို့မရှိတော့ရင်တော့မှကျွန်တော်တို့မျိုးဆက်တွေဆက်လက်ပြီးတော့ဒီလိုမျိုးညီညီညာညာနဲ့ညီညွတ်နဲ့ဆောင်ရွက်သွားနိုင်အောင်လည်းစူးစမ်းသွားမှာဖြစ်ပါတယ်အာဇာနီခေါင်းဆောင်ကြီးတွေရှင်လင်းခဲ့ရတဲ့ဇူလိုင်လ19ရက်ကိုအာဇာနီနေ့လို့တက်မှတ်ပြီးဝမ်းနည်းခြင်းအချိန်မှတ်တွေပြုလုပ်လို့ရှိကြပြီးမယ်စစ်ဆိုးကလက်ထက်မှာတော့အာဇာနီနေ့အခမ်းအနားကိုတနိုင်ငံလုံးအတိုင်းအတာကျင်းပခွင့်မရခဲ့သလိုခေါင်းဆောင်ကြီးတွေကိုလည်းဂုံပြူသူတွေကိုဖမ်းဆီးထောင်ချမှုတွေအထိရှိခဲ့ပါတယ်။ဗိုလ်ချုပ်ပုံအိမ်မှာချိတ်ခိုင်းရင်တရားခံဖြစ်တဲ့ဘွားကနေပြည်သူအစိုးရလက်ထက်မှာတော့ပွန့်ပွန့်လင်းလင်းအလေးပြုခွင့်ရပြီလို့ဆိုလာသူကဟာတာတယောက်ဆောင်ချစ်ချောပါဘုရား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 ဘုရအတူအခေါ်ရအလုံးတွေကျွန်တော်ဝမ်းသာပီတိဖြစ်မိပါတယ်မြောက်ကလာပါမြို့နယ်လုံးဆိုင်ရာအာဇာနီနေ့အခမ်းအနားမှာတော့နိုင်ငံတော်အဆင့်ပြည်သူရဲတွေနဲ့အလန်တင်အလန်ချအစည်းအဝေးဘင်ခရာတီဝိုင်းနေပါဝင်ခဲ့ပြီး 10:38 မိနစ်မှာတော့မိသက်ကအော်ဆွဲတဲ့နဲ့အတူအာဇာနီခေါင်းဆောင်ကြီးတွေကို10မိနစ်ကြာအလေးပြုခဲ့ကြပါတယ်ပြည်သူလွတ်တော်ကိုယ်စားလှယ်ဦးစော်မြင့်ကတော့လွတ်လပ်ရေးဖခင်ကြီးဗိုလ်ချုပ်အောင်ဆန်းရဲ့သမီးဖြစ်သူဒေါအောင်ဆန်းစုကြည်အနေနဲ့ဖခင်လူချင်းရဲ့ငြိမ်းချမ်းရေးကိုဖော်ဆောင်နိုင်မယ်လို့ယုံကြည်နေပါတယ်အဲ့တော့ဒီပုံစံတိုင်းပေါ့လေအခုလိုသူတို့မြို့မှာကျင်းပတယ်လို့ပဲအခြားသောမြန်မာနိုင်ငံမှာရှိတဲ့မြို့နယ်တဏ္ဍာရီမှာလည်းအခုလိုပဲနိုင်ငံတော်အရှိန်ကြီးကျင်းပလူမျိုးစုံအမတန်မှတိတ်တော်နေလို့ကြံပေးလို့အဘဘလူလူပန်းမွေပါခင်ဗျာလူလူကောင်းဆောင်ကြီးဆယ်တင်ပြေပေါ်တာဂျင်သွေးတမီးပေါ့အမေတော်အစမ်းကျူရှိနေတဲ့အခါမှာတော့ရှိနေရင်တော့မေအမပါကြောင့်ဒီဘက်ကိုလာပါကြောင့်ငင်းချမ်းကြီးရမယ်လို့ဒီဘက်ကိုလာပါပြပါကြောင့်